อารมณ์แม่มิงลาบะครับเนี่ยเจ้าหนูยังไม่ถึงงานเช่นกันนี่เปลี่ยนเลยจุดสุดท้ายไปเลยเจ้าหนูยังไม่ถึงงานเช่นกันนี่ทีนี้เดี๋ยวจะไปแม่เจ้าอย่างก็รอเสียอีสันสันนี่กูเย่คนนี้ตอนนี้มาเดือดเบสซ่าเจ้าหนูเป็นหัวใจกูเดี๋ยวจะไปมาเป็นพี่บาร์เลยครับเนี่ยที่หัวใจกูน้ำเสียงมีมาเจ้าหนูยังไม่ถึงงานเช่นกูสักครู่มันยังดูสวยสักครู่เลยเนี่ยบีอาบีตัวจ้าบ้านน้องเดียร์เนี่ยหัวใจเนี่ยอันนี้น่าเสียหน่อยด้วยเลยไล
ပါရောက်နေစီဝင်လေးတွေဖျားကတ်လူပြီးတော့အလိုရှိရဆူတောင်းရင်ဆူတောင်းပြင်းနိုင်ပါတယ်ကျေးဇူးတင်ပါတယ်အခုတကားဆက်လက်ပြီးနားဆင်ရမှာကတော့အင်္ဂါတာမီများအတွက်ဟောတဲ့ညီပဲဖြစ်ပါတယ်ခင်ဗျာအင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါမင်္ဂလာပါနှစ်ထောင်နှစ်ဆက်သုံးခုနှစ်ဇွန်လဆန်းငါးရည်နေ့ရနေ့နှစ်ဆက်တည့်ရနေ့အတွက်မှာ ပေါ်ပေါက်လာတဲ့ခွေရည်တွေကိုလက်တွေ့အသုံးချပြီးဘဝတလန်ပေါ်မယ်။မိကောင်းဆွေကောင်းထောက်ကူရမယ်။ဥတီချက်တဲ့လုပ်တာတွေဒီအဆင်ပြေမယ်။ရည်ရွယ်ချက်တဲ့တွေကိုလက်တွေ့ကောင်းထဲဖော်ရွေးဘဝအောင်မြင်မှုရှိမယ်။အလုပ်နေရာနေထိုင်မှုနေရာဆက်ဆက်တွေဝင်ကြွယ်ကောင်းသောအပြောင်းလဲတွေရှိမယ်။ကိုယ်ပိုင်ဆုံးဖြတ်ချက်နဲ့ရှေ့တိုးလုပ်ငန်းကျင်းတို့ရဲ့ကောင်းသောအကျိုးဆက်ကိုရရှိမယ
June Sangaya Niani, Nasadia Nedwin, Lala Bakan Kame, Mujo Satana Pimyome, a Kekalum with Jolaname, to the one and Mature shoot on the Andy Logan Bido, or what Delan Candelan Lunga, Shia, Omiamuri Shime. You are Dumia, some women, Megonsu Gamia, Turuja Yame, Chechenson Babi, Omiamu and Neta Rago, Langaya United, Galap Shete, Sangaya Niaro, Yaya Sibi Mune, Tote Mukampune, Loya Bezome. Such an anima, now so chain yama, this are pouted to Zaga Kadi, Mamere do the Trivi, a season anon lecho to adete. Sakonianiaro, Yaya Simbi Mune, Dote Murishime, Chechesum Yabi Lochenoye, a Joseco Yashime. Sashi any, Adwana need and you say ame, Yaya Gudi was the any pieta de Mene, Senanguene, Senanajama, a need and Dwana give say ame. A pian Sanja, Dodeme. Sakoya Niaro, Weiji Kesa, Lungan Kesa, Siva Kesa, the Samuel Simbime. Now Dao Yago di Dazi and Yashida de Manekura and Senna Guidu and Nita and Dwala Gusam. Nasay anima, Gonsi Gonsho Bulaba, Tujare can call me. A pianet and Langame, Jan Takan and Shimbi Loame. Nasatia Niaro, Yaya Simbi Jin Kangangi, Lubi Jin, who are two de Chino ye, and Neta Piwa Shamu Twishin. Jarabadini, Botuni, Ingani, Withuri, Gaujo Bime, Danilani, Dajani, Withuri, Doka Bila de, Don Shikonganani, Jobile, a Piayan, Miguyan, Nebia, Nogo, Dombi, Lucia, Kisamia, Sawyapa. Paisai, and Netema, Juizit, Dose Tepi, Songa, Lungankisa, Lulepa, Yaya Simpijinka, and Tote Chemia, Yashi, Jobila, Valime, Jesu Temare. အခုတခါဆက်လက်နားဆင်ရမှာကတော့တောက်ကြတာမိများတို့ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာတောက်ကြနေမွေးသူအားလုံးမင်္ဂလာပါနှစ်ထောင်နှစ်ဆယ်သုံးခုနှစ်ဇွန်လဆန်ငါးရက်ကနေနှစ်ဆယ်တရက်နေ့အတော်အတွင်းမှာဥတီကျပြောင်းပြီးလောကန်ကျင်းတို့ရဲ့နှစ်သာရကိုရမယ်လူမျိုးကွဲအချိုးပေးမယ်အမေဖွားတို့ဂျမအချူဂျမပစ္စည်းပြောက်တဲ့တဲ့ရန်နဲ့ရှင်ပြီးလောရမယ် နေရာပြောင်းရွှေ့တဲ့တိုးတက်မှုရှိပြီးတော့ခရီးဝေးနဲ့ပတ်သက်တဲ့ကောင်းသောတည်င်းစကားနဲ့အလုတ်ချစီအောင်မြင်ခြင်းတို့ကိုကြုံတွေ့ရမှာဖြစ်တယ်။ရောင်းမဝယ်မှာပြဿနာလေးတွေသတိထားမယ်ပစ္စည်းပြောက်တာဂရုစိုက်ရနိုင်မယ်။ဝေးကြီးကဏ္ဍလုပ်ငန်းကဏ္ဍတွေမှာ15ရက်နေ့မှာပြောင်းလဲပြီးတော့တိုးတက်တဲ့ကံတွေပေါ့။16ရက်နေ့မှာ လလဘဥစ္စာဖွင့်ပြမှုနဲ့ငွေကြေးကံကောင်းခြင်းရဲ့နှစ်သာရရှိပြီးတော့အပြောင်းလဲတိုးတက်မယ်။ဆက်ရှိရနေ့မှာယန်နဲ့ရှင်ပြီးလောရမယ်လူယုံဒုက္ခပေးမယ်။19ရက်နေ့ကတော့ကောင်းသောကံနဲ့တန်လန်းဖွင့်အရာရာဆင်ပြေခြင်းကိုကြုံမယ်။20ရက်နေ့မှာငွေကြေးကိစ္စလလဘကိစ္စဆောင်ရွက်မှုဆင်ပြေမယ်။21ရက်နေ့မှာယန်နဲ့ရှင်ပြီးလောရမယ်။ဒီကံလအတွင်းမတော်တဆထိခဲ့မှုတို့ကို ဆက်ရှိရနေ့မှာဂိယုဆက်ရမယ်အဲဒီနေ့မှာမြောက်ရဥတီသွားစေရနေ့ဖြစ်တတ်တယ်မနေ့ဆယ်နိုင်ခွဲနဲ့ဆယ်နိုင်ကြသတိထားရမယ်19ရက်နေ့မှာအနောက်တောင်ရကိုဥတီသွားစေရနေ့ရှိတတ်တယ်မနေ့9နိုင်နေဆယ်နိုင်ခွဲသတိထားရမယ်20ရက်နေ့မှာခေါင်းစေးခေါင်းလျှော်ပြုရင်အန္တရာယ်ကင်းဘေးရှင်း၍အနာရောဂါကင်းကတိုးတက်ခြင်းစင်စင်ကိုရရှိနိုင်ပါလိမ့်မယ်တနင်္လာနေ့ကနေဘုသူနေ့မွေးသူတွေကောင်းကျိ
ကောင်းသောအကျိုးဆက်ရရှိမယ်ဆုံးဖြတ်ချက်မှန်ကန်၍ဘဝတဏ္ဍာန်ဖွင့်သွားမယ်အတိုက်ခံအားလုံးကိုကြော်ပြီးလိုရာပြည့်စုံနေမယ်ဆံအားရည်နေမှာငွေကြေးလက်လာပါဥစ္စာတနာအတွက်ပြောဆိုလို့အထူးကောင်းတယ်ဆက်ချောင်းရည်နေမှာရန်နောက်ဆက်ရှိတယ်တစ္ဆာမဲ့တဲ့သူနဲ့တွေ့တတ်တယ်စက်ခွန်ရည်နေမှာအလုံးစုံပြည့်စုံခြင်းအောင်မြင်ခြင်းနဲ့တိုးတက်ခြင်းရှိမယ် ထူးခြားစွာကောင်းသောကံပေါ်ပေါက်ပြီးလက်ဆောင်ပစ္စည်းကောင်းနေလေကြဆက်ရှိရည်နေ့အပြောင်းလဲတဲ့တလန်းပေါ်မှာမတော်တဆထိခဲ့မှုကနေပြီးတော့ဂရုစိုက်ရမယ်အဓိကမြောက်ရက်ကနေအနေပေါ်တဲ့မနဲ့ဆန်တန်ခွဲနဲ့ဆက်လက်နေကြသတိထားစကိုးရည်နေ့မှာပြောင်းလဲခြင်းနောက်ကတိုးတက်ခြင်းတွေရမယ်လက်ပွင့်မယ်ဒါပေမဲ့နောက်တောင်ရက်ကိုတည်သွားစဉ်အနေရှိတာတော့ဂရုစိုက်ရမယ် 20ရက်နေ့မှာချက်ချင်းဆုံးဖြတ်ပြီးတော့ရှေ့တိုးလောက်ကန်လိုက်ပါထူးခြားတဲ့ကံကောင်းခြင်းနဲ့တိုးတက်ခြင်းကိုကြုံမယ်21ရက်နေ့မှာပေါ်ပေါက်တဲ့ခွေရည်တွေကိုလက်တွေ့သုံးချပါမိကောင်းဆွေကောင်းထောက်ကူရမယ်ပြိုရွယ်သူတွေမှာစံပွင့်ခြင်းကိုကြုံလိုက်မယ်တနင်္လာနေ့ကနေဘုသူနဲ့မွေးသူတွေကောင်းကျိုးပေးတယ်တနင်္ဂနွေနေ့တောက်ချာနေ့မွေးသူများကြောင့်စိတ်နှောင့်ရှက်ဖြစ်မယ် 谢空哥，那边个男的就别的，那要阿边人要，那边人都给东山边的，阿罗西亚给上面上一班，广东看起嘛，明天下午要不对，你要搬回平阳干土边，罗亚山那边吧，山那东山边要先别把那门结束填满的。好了，明天来吧，怎么样？顾德卡，今天我们明天个前两个呢，电视边个那个了。 เสียอีสันสานีกูเย่คนเนี่ยตอนนี้มีอะไรบ้างซะแค่เราไปเรียนหอสัญญากูเดินสับเบิกอะไรแบบนี้ไปเลยครับเนี่ยสังเกตชาวล้านนัทเอาหน้าเสด็จมาหน้าเสด็จเย่ชาวล้านนัทเอาหน้าเสด็จตรงนี้แต่ภาษากาลาด้วยมาตอนนี้กูนี่สั่นสันนิษฐานคนเนี่ยตอนนี้มีอะไรตัวจงยามะแค่จะมาหอสัญญากูจะโน้ยไม่ถึงกับเช่นเดียกันนี่แต่สิ่งเปลี่ยนเลยไม่เอาไว้กันเลยไม่เปลี่ยนไปเลยครับเนี่ยอารมณ์เมื่อเจ้านั่นเต็มมือชิมเอลูเทมาเลย ฉันรู้ยังไม่ถึงกับฉันเลยกูสักครั้งไม่อยากได้ยูสูยังสักครั้งไม่ปีอาบีตัวจ้าบ้าน้องเลี้ยงแม่พ่อเลี้ยงแม่เมียน่าเสียนายอันด้วยเลยเชื่อดูบีบีดอนบีข้าวบีน่ากับข้าวลองลีกูจะเช่าดอกไม่ปีตัวกันจ้าบ้าเขมียม